ပဲမင်္ဂလာပါဒီ blog ထဲမှာမူကထားနဲ့တက်တဲ့လူတွေအတွက်အရန်ကိုစားလို့ကောင်းပြီးဈေးတက်တောင်းတက်တာရှိရဆိုင်လေးကိုတင်ပေးမှာဖြစ်ပါတယ်ဒီဆိုင်ကတော့အနုဆဝရီဒီနိုင်သွားတဲ့လမ်းပေါ်မှာရှိတယ်ပေါ့နော်ဒီဆိုင်မှာလေကားနေပြီးတော့မှစင်တာနဲ့ကိုတခါတည်းဝင်သွားလို့ရပါတယ်သွားလို့ရှိရင်လေးထက်ကိုသွားပါလေးထက်ကနေပြီးတော့အပြင်ကိုထွက်လို့ရှိရင်တခြားဆိုင်တွေလည်းမြင်ရမယ်ပေါ့နော်တခြားဆိုင်တွေဆိုရင်လည်းစားလို့ကောင်းပါတယ်ကိုနစ်တက်တဲ့ဆိုင်လေးကိုစားလို့ရပါတယ်ပေါ့နော်ဒီမှာဆိုကာရာအိုကေနစ်တက်တဲ့လူတွေအတွက်ကာရာအိုကေလည်းရှိတယ်ပေါ့နော်အခုသွားမဲ့ဆိုင်ကတော့အပေါ်ဆုံးထပ်မှာရှိတာမလို့ကျွန်တော်တို့ကလေကားနေပြီးတော့အပေါ်ဆုံးထပ်ကိုသွားခဲ့ပါတယ်ပေါ့နော်ဒီဆိုင်မှာလာမဲ့အရင်ကိုကြိုတင် booking လုပ်ထားမှာဖြစ်ပါတယ်ကိုဘယ်နှစ်ယောက်လာမယ်ဘယ်ချိန်လာမယ်ဆိုပြီးတော့မှပြောပေးထားပါကျွန်တော်တို့ကတော့9ယောက်လာထားတာမလို့9ယောက်ကိုတဲအိုးဘယ်နှခွယူမယ်ဘယ်လိုပုံစံလိုမျိုးယူမယ်ဆိုပြီးတော့မှဒီမှာရှင်းပြနေတာပေါ့နော်ဒီမှာဆိုရင်တယောက်ကိုအဝစာ339ပတ်ပဲကြပါတယ်ဘာသာစကားမတက်လဲဘာမှဖြစ်ပါဘူးမြန်မာစကားပြောလို့ရပါတယ်ပေါ့နော်ဒါကျွန်တော်တို့ကတော့ကြိုတင် booking လုပ်ထားတာမလို့စပွဲခုံလေး23ကိုရခဲ့တယ်ပေါ့နော်အလုပ်သမားတွေလည်းအကုန်လုံးမြန်မာပြည်သားဖြစ်တာမလို့ကျွန်တော်တို့ကတော့လိုအပ်တဲ့အရာလေးကိုလည်းမြန်မာလိုပဲမှာခဲ့တယ်ပေါ့နော်အရန်ကိုယဉ်ကျေးမှုကောင်းပြီးတော့မှ service လည်းအရန်ကောင်းပါတယ်ပေါ့နော်ထိုင်းစကားမတက်လဲဘာမှမဖြစ်ပါဘူးနောက်တစ်ခုကတော့ဒီဆိုင်မှာဆိုရင်ပုံလေးနှစ်သက်တဲ့လူတွေဆိုရင်လည်းအရန်ကောင်းတယ်ပေါ့နော်9နာရီ6နာရီကြားထဲမှာလာလို့ရှိရင် view လေးကောင်းကောင်းလေးနဲ့ကိုဓာတ်ပုံလေးလည်းရိုက်လို့ရပါတယ်ပေါ့နော်လေကောင်းလေးတန်းလေးနဲ့ပေါ့နော်တချင်းလေးလည်းနားထောင်ပြီးတော့မှအရန်ကိုစားလို့ကောင်းတယ်ပေါ့နော်ကျွန်တော်တို့ကတော့အရန် enjoy လုပ်ခဲ့ပါတယ် excited လည်းဖြစ်ခဲ့ပါတယ်ပေါ့နော်အစားအစာတွေဆိုရင်လည်းအရန်ကိုတန့်ပြီးတော့မှကိုနှစ်သက်တဲ့အစားအစာတွေလည်းကိုစားလို့ရပါတယ်ပေါ့နော်ဒီမှာဆိုရင်ဝတ်သားလည်းရှိပါတယ်ဝတ်သားဆိုရင်လည်းအမျိုးမျိုးရှိရပေါ့နော်ပစုံလေးဆိုရင်လည်းအရန်ကိုကောင်းတဲ့ကြီးကြီးလေးပဲရှိရပေါ့နော်အချိုပွေလေးပြောမှလားဖြော်ရည်လေးပြောမှလားပေါ့နော်ဒီမှာဆိုတချို့ western food လေးလည်းရတယ်ပေါ့နော်ကျွန်တော်တို့ကတော့အရန်ပိုက်စားခဲ့တာမလို့ဂျူလာပြီးတော့မှစားနေကြတာပေါ့နော်နောက်တစ်ခုကတော့ဒီမှာဆိုရင်အပြင်ဘက်မှာကြည့်လို့ရှိရင်ရထားလေးကဖြတ်သွားဖြတ်လာနဲ့ပေါ့နော်တချင်းလေးနဲ့အရန်ကိုenjoy လုပ်ခဲ့ရပေါ့နော်ဒီတချို့ဆိုင်တွေမှာဆိုရင် cheese မရဘူးဒီဆိုင်မှာဆိုရင် cheese လည်းရတယ်ပေါ့နော်ကိုကြိုက်တဲ့လောက် cheese စားလို့ရခဲ့ပါတယ်ဒီဆိုင်ကတော့အပေါ်ဆုံးအထက်မှာရှိတာမလို့ dart far လို့ခေါ်ရပေါ့နော်ပေါ်ဆုံးထပ်မှာရှိတာမလို့မိုးလာလို့ရှိရင်လည်းမိုးကလေးနဲ့အုပ်ပြီးတော့မှအေးလေးနဲ့စားလို့ရပါတယ်ပေါ့နော်ကျွန်တော်တို့သွားတော့မိုးရွာခဲ့တာမလို့အများကြီးပဲစားခဲ့တယ်ပေါ့နော်ဓာတ်ပုံရိုက်တဲ့လူတွေအတွက်လည်းအရန်ကိုကောင်းတယ်ပေါ့နော်လာပြီးစားကြပါပေါ့နော်အရန်ကိုဈေးတော်ပါတယ်တန်လဲတန်ပါတယ်ကျေးဇူးတင်ပါတယ်